Maybe that must be a good house, you know, Jim. ดีละก็ต้องมีด้อยละมาซาดิวดีละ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 
ောင်းထွက်တာလဲ3လပိုင်းလဲ0ပဲ4လပိုင်းလဲ0 5လပိုင်းလဲ0ပဲမီတာစီးရင်စာရွက်မှာကြတော့0ဒီတင်တို့လေကြာစာရွက်မှာကြတော့အတွေးကြံ23,650 23,650 50ဆိုတာဘာကြောင့်ထွက်နေလဲအဲ့တော့ဒီကွန်ပျူတာကဘာကြောင့်3,000အတွေးကြံမရှိတာလဲအစိုးရက3,000အတွေးကြံမရှိနဲ့တင်ပြီးတော့ဒီမှာအတွေးတောင်းနေရလားအဲ့တော့ကျွန်တော်အခုရှင်းပြမယ်နားထောင်လေးရောနော်ဘီဘောမှာလက်ရှိမှာဟိုဟော်ဘီဘီဘောမှာဘီဘောမှာကျွန်တော်အတွေးကြံမရှိဘူးဘီဘောမှာကျွန်တော်ဘီဘောမှာမရှိလို့ကျွန်တော်ပြောနေတာဘီဘောမှာじゃမရှိဘူးဒီစိရင်လက်ကြံမှာじゃကျွန်တော်အတွေးကြံဖြစ်နေတယ်အဲ့တော့ဒီဘေးကဘလူဘေးကထွက်လာတာလေဟဲ့ဒါကျွန်တော်မင်းမေကယူမဆိုင်တာ၄ဆိုင်တာမသိဘူးမှန်တိုင်းပဲကျွန်တော်လုပ်ပြီးပါဟေးမှန်ငါ့ကိုရှင်းပြရတာအကိုပြောရဲ့ပုံစံကကြောဒါ public တယောက်ကနေပြီးဝန်ထမ်းတယောက်ကိုပြောရဲ့စကားလုံးကြီးอ่ะအရန်ရတယ်ညီလေးမင်းတာဝန်ဝတရားနှောက်ရှက်မှုအရာမြောက်တိုင်းမင်းသွားတရားဆွဲလိုက်အဲကြောင့်ရန်ကြီးအဲ့လောက်ကြီးကြီးတော့ဟိုမပြောတော့ကျွန်တော်ဖြေရှင်းတာလေးကိုနားတော့ငါနားထောင်ပေးတယ်လေမင်းငါလည်းပြန်မေးတာမင်းဖြေလေးတော့ပြောနေရကြီးကိုကဲအဲ့လိုမင်းဖြေရှင်းလေမဟုတ်နဲ့အစင်ပြေစေရမယ်နော်မဟုတ်နဲ့အသိပြီကျွန်တော်ပြောရရှင်းနေအသိဘူးကိုကြီးမိသားမလဲနေရဲ့ဘယ်တော့ကြံနေကြံတဲ့ဟာကိုအကုန်ထည့်ပါဆိုရင်ကျွန်တော်ထည့်ပေးဖို့ကျွန်တော်ချက်ချင်းလိုက်ပြမယ်လေကျွန်တော်ပြောပြပေးလို့ရတယ်ဘယ်တော့ရှင်းလေးရဲ့ချက်ချင်းအကုန်ထည့်ပေးဆိုရင်ထည့်ပေးမယ်ကျွန်တော်ရှင်းနေအများကြီးရှိရဲ့ခဏလေးကိုကြီးကျွန်တော်ကျွန်တော်ပြောတယ်ဆောက်ခက်ဘောသာရှင်းနေအများကြီးရဲ့တချို့အင်တွေကြောက်ခွဲတဲ့တိုင်းနဲ့တချို့အင်တွေကြောက်အကုန်လုံးထည့်ခိုင်းတယ်တချို့အင်ဂျင်နီယာရောဟိုဒီဟာလေးကိုဘယ်လိုလေးတော့ပြောအောင်ဆိုရပြောရင်အင်ဂျင်နီယာကြီးအင်ဂျင်နီယာကြီးကျွန်တော်မဟုတ်ဘူးငါမီတာကိုလည်းခွဲမဲ့တကယ်ငါမီတာတက်တယ်ဆိုရင်အလွတ်မဲ့တက်နေတဲ့ဟာမျိုးဆိုရင်လည်းငါလည်းကျွန်တော်ကွန်ပလိုင်းလုပ်မယ်အမကြီးအခုကျွန်တော်ပြောဟုတ်ကဲ့ပြောဟုတ်ပြောအဲကျန်တဲ့ဟာပါဘာလို့လဲတော့နော်အခုငွေတွင်းခိုင်းလိုက်တယ်ဟုတ်တယ်နော်ငွေလက်စစ်တွင်းတယ်ဟုတ်တယ်တွင်းတယ်တွင်းတယ်ပဲကိုသူ့တွင်းတယ်ဟုတ်ကဲ့တွင်းတယ်ဟုတ်တယ်ကျွန်တော်လက်မှတ်ရှိလားပြန်မဘုရားသာကြောအဲ့ဒါဆိုလေငါ0ချက်လေငါ့ကိုဘာလို့အကျွေးလာတောင်းလဲမင်းလည်းမမရှိရင်ငါအဲ့ဒီမှာအကျွေးချံမရှိတဲ့ဒီလိုချက်တွေကိုငါ့ကိုဘာလို့အကျွေးလာတောင်းလဲကျွန်တော်ပြောတာရှင်းရှင်းလေးရဲ့အကျွေးချံလေးလားသမီးနဲ့ချက်အကျွေးချံလေးလားအကျွေးချံလေးကျွန်တော်လက်မှတ်ကို3ချက်ထိုးရဲ့ဒီမှာအခုစရာကောက်သွားရဲ့တစ်ချက်နဲ့ချက်မငင်းဘူးဒါပေမဲ့ကျွန်တော်တောင်းဖို့ရယ်တောင်းရတာဘာတော့တောင်းတော့ဇန်နဝါရီဇန်နဝါရီရယ်ရယ်ကျွန်တော်တောင်းဖို့ဒီမှာ3ချက်ထိုးလိုက်ရယ်စာရွက်တွေရှိရအဲ့မှာဘေးဟုတ်ပြီဟုတ်ပြီနော်လက်မှတ်မထိုးရင်ပတ်သက်တယ်ကျွန်တော်အေးပဲနော်ဒါရီရတော့ကိုထားလိုက်တော့တမတ်ကျွန်းလေးအခုကျွေးချံလေးကဘလောက်ချံတယ်သမီးပြောသားမှာဟုတ်လားလဲကြောင်ကြည့်ဒီလားလို့ပါလေလောက်ဒီလားမပါရင်အရင်တက်ခွန်လေးဟဲ့ရကြိုက်လို့ရတက်ခွန်လေးရတယ်ဟဲ့လာအောင်မင်းမသွားနဲ့အောင်ပြန်လာပါပြန်လာမယ်ဘုန်းကြီးရတော့အခုကျုံးနေကျမလာတယ်ရှင်းရမယ်အခုပြောပေးသူ့ပဲဆောင်းခိုင်းနေဟုတ်တယ်ပြန်လာပြီနော်ဆောင်းခိုင်းပြီဆိုရင်ကျမတို့ကအခုအနေထားနဲ့ကိုဘာမှပြဿနာမရှိနဲ့ဘာမှဆက်ကြမှာမဖြစ်နဲ့သူ့ကိုကျမတို့ကသူဆက်ဆံဆောင်းခိုင်းမှာသူဆောင်းလို့မရှိဘူးဆောင်းလို့မရှိဘူးသူဆောင်းပြီးပြီးသွားပြီကိုတက်ခဏပြီးသွားပြီဘာမှမဖြစ်တော့မှန်တယ်ကျွန်တော်သိချင်တာတခုပါလေဒီမှာကျွန်တော်ဒီသူ့ကိုဆောင်းခိုင်းတယ်သူမဆောင်သေးဘူးသူ့တော့ဒီစီရင်မှာဘာလို့ကျွေးချံဆိုတာမထွက်တာလဲကျွန်တော်သိချင်တာဘယ်နေရာကိုကျွေးချံမထွက်တာလဲအဲ့ဒီမှာကျွန်တော်ကျွေးချံနေရှိတယ်အခုကျွန်တော်ရေးတယ်တကယ်လားသူတို့ကပြန်ဖြတ်ထားတာလေသူတို့ကပြန်ဖြတ်ထားတာအဲဟုတ်ပြီဟိုအောက်ကဟိုအောက်ကမှလေမီတာကျွေးချံဆိုတဲ့အောက်မှာဟိုအောက်မှာကျွေးချံဆိုတာရှိတယ်အဲ့မှာ3ချက်0ချက်ကြီးပဲဟောမဆက်ဘူးဒါကိုဒါကျွန်တော်ရဲ့ဟိုမှာတော့ဒါအားခိုင်းရဲ့တွေးတဲ့အနေထားကိုပြောပြတာအဲ့မဆက်ဘူးဒီအောင်တော့မကြည့်ရဘူးအဲ့လေကျွန်တော်ကျွေးချံမရှိဘူးလေโอเคဒီမှာကျွန်မပြောချင်တာက
ီမှာငွေသွင်းရတဲ့ငွေကဒီလောက်ဆိုတာကကျွေးကြံငွေဆိုတာဒီမှာဒီဟာဆောင်ရမယ်ဆိုတာကိုပြောပြတာဟုတ်ဒါဒီ0နဲ့တော့မဆိုင်ဘူးနော်ဟုတ်လေကဲဟုတ်ပြီကျွန်တော်ကျွေးကြံမရှိဘူးလေဒါပါလို့ကျွေးကြံစင်းပေါ်နေတာလေကျွန်တော်မအခုကြောပြီလေအကုန်ကတော့ဆောင်နေတယ်သူကမဆောင်တဲ့ခါကျတော့ကျွေးရပေါ်နေမယ်တော့ကြည့်ကြနော်ကျွေးရပေါ်နေမှာကျွေးကြံပေါ်တဲ့အနေအထားမျိုးဆိုတော့ကျွန်တော်တို့ကဒီပေါ်မှာကြီးတာနော်ဒီပေါ်မှာပဲကြီးတာဒီဟိုဒီဟိုကျန်တဲ့ဟာကိုဒီမှာမပေါ်တာမဟုတ်ဘူးနော်ဒီမှာမပေါ်ဘူးကိုဂျန်နဲ့မပေါ်ဘူးနော်ဂျန်နဲ့သက်ဆိုင်ဘူးကိုဒါပိုင်းကိုအကုန်ကြည့်ကြံမလို့ဒီကဆောင်မကြလာပေးဆိုင်ဘလုံးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီလိုပဲကြော်တယ်ဘာထဲမှာဘလုံးကြတယ်ဒါနဲ့တော့မကြည့်နဲ့ဒီမှာစစ်စစ်ပေါင်း600000ရတယ်အဲ့ပလင်းအကြည့်ကျွန်တော်ကကျောင်းသမွေးထိတ်ပါတော့မောင်တလိုက်ညောင်းရဲပြတ်လို့မင်းပြောနဲ့ထောက်တမ်းအဲ့တော့အခုကျွန်တော်အခုဒီမှာမဟုတ်လေအဲတော့ကြည့်စရာမလိုဘူးအခုအကုန်ပြောရအောင်ဝဲဘောမှာရှင်းတူစုကိုတင်နိုင်ရတယ်ကျေးချာရှိတယ်ကျွန်မတို့ကရေးတယ်ဒီမှာကျွန်မတို့ကရေးမယ်ဒါဒီခုဖြတ်လိုက်တာဆိုတော့တို့တင်ရမှာမလို့သူဖြတ်လိုက်တာကိုပလင်းကိုတော့အဲ့ဒါဒီနေ့မနေ့ကျွန်တော်မှကျွေးလာတောင်းနေလေအဲ့အဲ့ဒါအခုကျွန်မတို့ကနိုင်ကျွန်တော်လုံးဝပြောတာကျွန်တော်ကအခုကျွန်တော်ကလည်းကျွန်တော်တော့တောင်းမနေတကယ်တော့ကျွေးရတော့မရှိဘူးအပေါ်ကတော့မရှိဘူးမတ်တယ်အဲ့တော့အေးပဲကျွန်တော်ကကိုကောက်ထားလို့မမှန်နဲ့ကျွန်တော်ကအခုလိုမျိုးဟို flexible ဖြစ်အောင်လုံးဝဒါရှင်းပြတာကိုကျွန်တော်လက်ခံဒါပေမဲ့အခုကျွန်တော်ပြောနေရလဲကျွန်တော်လာစဉ်လဲဆောင်းနေဒီမနေ့ကျတော့ညီလေးဟိုအရင်လာကောက်တဲ့ကလေးတွေကိုပြောတယ်ညီလေးဒီမကြီးငါတို့လာစဉ်ဆောင်းနေရုံးမှသွားရှင်းပါလဲဆိုလို့လာတယ်လာတော့လဲအခုက3လလောက်ကြီးကိုမသွင်းထားတယ်ဆိုတော့လဲရုံးကလည်းတောင်းပါပဲလေကျွန်တော်ကျွန်တော်လက်ခံနေရုံးကလည်းကျွန်တော်တောင်းပါပဲကျွန်တော်ကလည်းပေးပြီးသားဖြစ်တယ်လေအဲ့ဒါဆိုခုမဟုတ်ခဏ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 ဆိုတော့အကိုကနေပြီးတော့မှဘေးဘယ်ကြီးရတယ်လို့ဘယ်လိုလဲနင်းနင်းရှင်းနိုင်လို့လားနင်းရှင်းတာမဟုတ်ဘူးလေအခုကမှအေးစေးရှင်းပြနေရအောင်ကိုကနားဟုတ်လားပြီးသွားတော့အခုအမိုင်းရှင်းပြနေရအောင်ကျွန်တော်နားလေတယ်ကျွန်တော်လက်ခံတယ်အဲ့ဒီအနေထားလို့ဖြစ်တယ်အဲ့ဒါကြောင့်မို့အခုအနေထားနေတယ်ကကလေးတွေကိုမိဖြတ်ခိုင်းနေတယ်ဆိုတော့ကလေးတွေကကျွန်တော်မသိဘူးမပေါ်တော့ဘူးဒီအနေထားမျိုးမှာတကယ်ကျွေးချင်ရှိတယ်တကယ်ကကျွေးရမရှိဘူးအခုအနေထားမျိုးမရှိဘူးသူတို့ကနေမှာဝင်ပြင်းထားလို့ပေါ့အဲ့ဒီအနေထားမျိုးမှာသူ့ရှိမှတောင်းအောင်ရှိတယ်ဘုံကျွန်တော်သူ့ကိုတွေးရပြီအဲ့ဒါမျိုးဆိုကျွန်တော်လက်ခံအဲ့ဒါဆိုဒါတောင်းယူမှုတောင်းအောင်ခံမှုပဲကျွန်တော်လိုချင်တာဒါပဲဒါတောင်းယူမှုတောင်းအောင်ခံမှုပဲကျွန်တော်လက်ခံတယ်ကျွန်တော်ကြိုက်တယ်ယူနစ်အများကြီးယူနစ်အများကြီးကြာနေတယ်ကျွန်တော်ရှိမီတာကိုတစ်ချက်ချက်ကြည့်လို့ပေးအခုကျွန်တော်မီတာမှာ9000ကျော်သွားပြီဒါပေမဲ့ကျွန်တော်ဆောင်ထားတဲ့ပြေစာပေါ်မှာဒီ2400ကျော်လာပဲရှိသေးတယ်နော်မောကျွန်တော်ပြောချင်တာကအဲ့ဒီအတွက်လည်းကျွန်တော် complaint လုပ်တယ်။ဒါပေမဲ့ဒါကိုဘာလို့အရန်တက်ရပါလဲဆိုတာမျိုးကျွန်တော်ဟိုနမင်းငဆ complaint မဟုတ်ဘူး။ဒါကျွန်တော်မီတာလေးကိုတစ်ချက်လာစစ်ပေးပါ။ဒါပေမဲ့ကျွန်တော်ဒီဥမာပေါ့ဒီဥမာ0ကနေစလို့ဒီလ unit 1000တော့ရေကျွန်တော် 1000 ဆောင်မယ်။ကျွန်တော်မျှမထည့်ပြီနဲ့။ဟုတ်ကဲ့ကျွန်တော်လိုချင်တယ်။မဟုတ်ဘူးလေဒါပေမဲ့လေဒါပေမဲ့ငါဒီမီတာအရန်တက်နေတာနဲ့ပတ်သက်ပြီးကျွန်တော် complaint ရှိတယ်နော်။အခုလက်ရှိ9000ယူဘုံကလေးထည့်လိုက်ရင်ကျွန်တော်လားစီ300ရီကိုလည်းကျွန်တော်ပြန် check in လုပ်ပေး။ကျွန်တော်အိမ်မှာ3နဲ့ weight နဲ့လက်ရှိရောက်နေတဲ့ unit နဲ့အခုကျွန်တော်အမကြီးကျွန်တော်ပြန်ညာ9000ကျော်နေပြီမီတာမှာတက်နေတယ်ဒါပေမဲ့ကျွန်တော်ဘောက်ချာထဲမှာဒီ2400ကျော်လဲရှိတယ်ဒါပေမဲ့အချိန်နဲ့ဒါမျိုးနဲ့တွားလာလို့မီတာ unit ကြီးကဟိုအခုဆိုဟို2000ကျော်ကျော်ဖြစ်နေတာ different ဖြစ်နေတယ်နော်နောက်ကျလို့ရှိရင် 9000 ဖြစ်သွားရင်ကျွန်တော်တို့လည်းအဲ့လောက်ကြီးမှာတနင်းတပွဲကြီးကျွန်တော်မဖြစ်နိုင်မဖြစ်စေချင်ဘူး3-4 သိန်းဆိုင်ရတယ်3-4 သိန်းကျော်အခုအနေထားနဲ့အဲ့ဒီ9000ကျော်ဖြစ်နေတဲ့အနေထားမျိုးမှာ9000ကျော်နဲ့ဒီဟာနဲ့ခြားနာချက်မှာအရင်အများကြီးဖြစ်နေတယ်ရောမဆောင်နိုင်ဘူးဆိုတဲ့အနေထားမျိုးဆိုရင်ကျမတို့ကဒီပေါ်မှာပြောရရင်နှစ်လဖြစ်ပြီးခွဲခြားပေးလို့ရတယ်မဟုတ်ဘူးကျွန်တော်ပြောချင်တာလေအဲ့ဒီလိုမီတာအရင်တက်နေတာကိုလည်းကျွန်တော်မီတာကိုစစ်ပေးပါလို့ကျွန်တော် complaint လုပ်တာနော်အဲ့ဒီအတွက်လည်းစစ်ပေးဒီမီတာကြီးကိုဒုံးကလေးထည့်လိုက်မယ်ဆိုလဲထည့်တော့တော့မီတာအရင်ဒီလိုတက်နေတာကြီးကိုတစ်ချက်စစ်ပေးပါဒါကျွန်တော်ဘက်က complaintရပြီမာကြီးရှင်းပြတာကိုကျွန်တော်လက်ခံတယ်ကျွန်တော်ဒီအကျွေးကြံမရှိဘူးမရှိတဲ့အတွက်ကျွန်တော်လာရှင်းတယ်ဒါပဲဒါပေမဲ့အကျွေးကြံရှိနေတာကတော့ကို့မာကြီးကတာဝန်ယူမှုတာဝန်ခံမှုနဲ့မာကြီးဝန်ထမ်းဟုတ်မာကြီးဖြည့်ရှင်းတယ်ရတယ်ကျွန်တော်လက်ခံတယ်ဒါပေမဲ့တကယ်တမ်းကကျွန်တော်ကျွေးမကြံဘူးလားမာကြီးတို့လည်းသိတယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်မီတာအရန်တက်နေတဲ့ကိစ္စလေးကိုလည်းကျွန်တော် complaint လုပ်တယ်ကျွန်တော်မီတာလေးတစ်ချက်စစ်ပေးဟုတ်ကျေးဇူးအများကြီးတင်တယ်မာကြီးဟုတ်ကဲ့